ထေတော်၌ယုံကြည်သူဓမ္မမိတ်ဆွေတို့ဒီကနေ့ကျွန်တော်ကြားနာလဲရတဲ့ကျမ်းစာတွေကနောင်တမရတဲ့မိမိဘဝကိုမိမိပြုပြင်ပြောင်းလဲဖို့မကြိုးစားတဲ့သူတွေရဲ့ရလတ်အဲ့ဒါတွေကဘာတွေလဲဆိုတာဒီကနေ့ပြောထားပါတယ်အဲအဲ့ဒီအရာတွေကိုပြောပြခြင်းအဖြစ်ဒီကနေ့ကျွန်တော်တို့တဦးစီကိုလည်းစစ်မှန်တဲ့နောင်တတရားကျွန်တော်တို့ဘဝမှာရကြဖို့အတွက်ကျွန်တော်တို့ကိုဒီကျမ်းစာတွေကနေဖိတ်ခေါ်ထားပါတယ်ဘာဖြစ်လို့လဲကျွန်တော်တို့နောင်တမရရင်တော့ဘုရားကဘာမှကျွန်တော်တို့အတွက်မလုပ်ပေးနိုင်ဘူးဘာဖြစ်လို့လဲသာဝရဘုရားသခင်သည်တည်ကြည်ဖြောင့်မတ်တော်မူပါ၏ไอ้ติจิชอบဖြောင်းမဲ့တော်မူတဲ့ဘုရားကတင့်ကိုတနာကရုဏာတစ်ခုတည်းနဲ့ကြည့်ပြီးတော့တရားစီရင်ဆုံးဖြတ်လို့မရပါဘူးတင့်ကိုခွန့်လွှတ်ခြင်းဆိုတဲ့သူ့ရဲ့ဂုံတော်တစ်ခုတည်းကိုကြည့်ပြီးတော့တရားစီရင်ဆုံးဖြတ်လို့မရပါဘူးကျွန်တော်တို့တရားစီရင်ဆုံးဖြတ်မဲ့နေ့ကြာလို့ရှိရင်သူ့ရဲ့အခုနဖိတ်ရှိခြင်းနားလည်ခြင်းသိခံခြင်းခွန့်လွှတ်ခြင်းတနာကျင်နာပြခြင်းဆိုတဲ့ဂုံတော်တွေနဲ့အညီဖြောင်းမဲ့ခြင်းတရားမျှတခြင်းဆိုတဲ့ဂုံတော်တွေမှာသူ့မှာရှိနေပါညနာမလိုက်တတ်ဘူးဘမလိုက်တတ်ဘူးဆိုတဲ့ဂုံတော်လည်းဘုရားမှာရှိနေတဲ့အတွက်ကြောင့်အရှိအရှိတိုင်းပဲဘုရားကတရားစီရင်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဘုရားမှာနောင်တတရားရတရားအကြောင်းရှိလို့ရှိရင်နောင်တတရားရဖို့လိုတယ်ဆိုတော့ဒီကနေ့ကျမ်းစာတွေကခုနပထမကျမ်းစာမှာပြောထားတဲ့နောင်တမရတဲ့အကျိုးရလဲဘာဖြစ်လဲအဆက်တကွဲအကျိုးနဲ့ဖြစ်ရတယ်ဘုရားမှာပြီးမှရှုပ်ထွေးတဲ့အချင်းဘဝအခြေအနေတွေနဲ့ဘဝမှာဘာဖြစ်လဲကြုံတွေ့ကြရတယ်အဲ့ဒါနောင်တမရတဲ့သူတွေကဲဒါဆိုလို့ရှိရင်ကျွန်တော်တို့ဘဝမှာကျွန်တော်တို့နောင်တမရလို့ဘာတွေများအဆက်အကွဲအကျိုးနဲ့ဖြစ်စေနိုင်လဲကျွန်တော်တို့ဘဝကြီးကဘာတွေများရှုပ်ထွေးလာနိုင်လဲကျွန်တော်တို့ဒီကနေ့လေးလေးနက်နက်စဉ်းစားဖို့လိုလိမ့်မယ်မကောင်းမှုဒုစရိုက်ပြုနေတဲ့သူတယောက်ကိုဘယ်သူမှလက်ခုပ်ဝါးဝါးပေးမှာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့ဘဝကြီးကလောကမှာရှုပ်နေတာထက်ပိုပြီးကြောက်စရာကောင်းတဲ့အရာကကျွန်တော်ခဏခဏပြောတတ်တယ်ကျောင်းလာမတက်လို့ရှိလို့ရှိရင်ကိုရောမအားလို့မအားလို့လို့ပြောတဲ့လူတွေကျွန်တော်အများကြီးပြောတယ်။အားမဖျားရှိကိုရင်ကျွန်တော်တို့ရှိကိုတဲ့ဖျားကအားဖျားဖြစ်သွားမှာပေါ့။ဒါပေမဲ့ကျွန်တော်တို့ဘဝကြီးကလောကမှာရှုပ်နေတာထက်ပိုပြီးကြောက်စရာကောင်းတဲ့အရာကကျွန်တော်ခဏခဏပြောတတ်တယ်။ကျောင်းလာမတက်လို့ရှိလို့ရှိရင်ကိုရောမအားလို့မအားလို့လို့ပြောတဲ့လူတွေကျွန်တော်အများကြီးပြောတယ်။အားမဖျားရှိကိုရင်ကျွန်တော်တို့ရှိကိုတဲ့ဖျားကအားဖျားဖြစ်သွားမှာပေါ့။အဲလောကမှာတင်ဖျားတော့အချိန်အောင်ရှာပြီးမပေးလို့ရှိရင်ပိန်လဲတင်အလုရှုပ်နေဦးမှာငရေထဲမှာ။အဲ့ဒီအတွက်ကြောင့်ပေတဲ့အချိန်မှာအားကျင်လို့ရှိရင်လောကမှာဖျားတော့အားတဲ့အချိန်ကိုရအောင်အားအောင်ရှာပြီးပေးပါလို့ကျွန်တော်ပြောလို့ရှိပါ။ဒါကြောင့်ကျွန်တော်တို့တွေလောကမှာဘဝတွေဘဝမှာကျွန်တော်တို့ရှုပ်ထွေးပွေလီမှုတွေနဲ့ရှုပ်ထွေးမှုတွေနဲ့တွေ့ကြုံရတာထက်ပိုပြီးဆိုးတာကငရဲမှာသာကျွန်တော်တို့သွားကြုံရမှာဆိုကျွန်တော်တို့အဖြစ်ချင်းတွေကစဉ်းစားစရာမတွေးဝင်စရာဒါကျွန်တော်တို့ဒီကနေ့ကျမ်းစာတော်မြတ်တွေကဖိတ်ခေါ်တဲ့အချိန်ကျွန်တော်တို့လေးလေးနက်နက်စဉ်းစားဖို့လိုတဲ့အရာဒါကြောင့်ကိုရောကိုပုံကန်၍ကိုရောပေးသောပညတ်တော်များကိုမလိုက်နာခဲ့ကြသည်သာမကကိုရော၏အတန်တော်ကိုလည်းနားမထောင်ခဲ့ကြဣသရေလလူမျိုးနဲ့ခိုင်းနိုင်ပြီဒီကနေ့ကျွန်တော်တို့ပြောနေတယ်ကျွန်တော်တို့ဘဝမှာကောဒီကနေ့ဖခင်ရဲ့ပညတ်တော်တွေကိုလိုက်နာနေပြီလားဖခင်ရဲ့နှုတ်ကပတ်တော်တရားတန်ကိုဒီကနေ့လေးလေးနက်နက်ဘဝမှာနားထောင်နေပြီလားနားနဲ့တော့နားထောင်နေပြီဘဝနဲ့နားထောင်နေပြီလားကျွန်တော်တို့ဒီကနေ့ပြန်ပြီးတော့စမ်းစစ်ဖို့လိုတယ်အဲ့ဒီအချက်တွေကကျွန်တော်တို့ခုနနောင်တရဖို့လိုလားမရဖို့လိုလားဆိုတဲ့အဖြေကိုပေးမှဖြစ်တယ်ပြီးမှဖခင်သခင်ဒီတပည့်တော်တို့ဘိုးဘေးများကိုအစ်ချစ်ပြီးမှခေါ်ဆောင်ခဲ့သောနေ့မှစ၍ဘုရားကျွန်တော်တို့ကိုရွေးကောက်တဲ့နေ့ရစပြီးတော့ကျွန်တော်တို့ဘာလုပ်နေလဲကျွန်ုပ်တို့ဒီထာဝရဘုရားသခင်ကိုမနာခံဘဲကိုရောဤအတန်ကိုနားထောင်ရန်ငြင်းဆန်ခဲ့ကြသည်ဒါဣသရေလလူမျိုးတွေတစ်ချိန်ကပြုတ်ခဲ့တဲ့အပြုကျွန်တော်တို့ဟောဒီကနေ့ဘုရားကိုနာခံဖို့ဘုရားရဲ့တရားတော်ဘုရားရဲ့ပညတ်တော်တွေကိုနာခံဖို့ဒီကနေ့ကျွန်တော်တို့အသင့်ရှိနေပြီလားဒါမှမဟုတ်သူတို့ကဲ့သို့ပဲဖះကိုနားထောင်ဖို့အတွက်ဒီကနေ့ဒီညင်းဆန်နေတုံးပဲလားမကောင်းမှုဒုစရိုက်တွေမှာပဲကျွန်တော်တို့ဆက်လက်မှု့လျော်နေတုံးပဲလားဒီကနေ့ကျွန်တော်တို့ကျွန်တော်တို့ဝิญญေရတတ်တော်စဉ်းစားဖို့လိုလိမ့်မယ်ဒါကြောင့်မိမိမကောင်းသောစိတ်အလိုကိုလိုက်၍အခြားဖះများကိုကိုးကွယ်ခဲ့ကြပြီဖះကလွယ်ပြီးမှဘာဖြစ်လဲကိုးကွယ်ရမယ်ဖះကလွယ်ပြီးမှအခြားဖះတွေကိုဘာဖြစ်လဲကိုးကွယ်ခဲ့ကြတယ်ကျွန်တော်တို့ဘဝမှာကျွန်တော်တို့ရဲ့အတ္တကိုကိုးကွယ်ခဲ့တယ်ကျွန်တော်တို့ရဲ့မာမာနာကိုကိုးကွယ်ခဲ့တယ်ကျွန်တော်တို့ရဲ့လောကီဆန်တဲ့စိတ်ကိုကိုးကွယ်ခဲ့တယ်ဥစ္စာတဏှာကိုကိုးကွယ်ခဲ့တဲ့အချိန်ပိုင်းများစွာကြည့်ရဒါကြောင့်အဲ့ဒီလိုကိုးကွယ်နေလို့လဲကျွန်တော်ခုနပြောတယ်မအားလို့ဖះချောင်းမတက်တာဖះမချက်ကိုးတာဆိုတော့မအားတဲ့သူတွေဖြစ်လာတာဘာဖြစ်လို့လဲသူတို့ဘဝမှာဖះကအတ္တကမဟုတ်ဘဲနဲ့အခြားဖះတွေကလောကီဖះတွေကအတ္တကဖြစ်နေလို့ပဲဖြစ်တယ်ဒါကြောင့်
တပည့်တော်တို့ဤသခင်ထာဝရဘုရားသခင်ရှေ့တော်မောက်တွင်မကောင်းအပြစ်မကောင်းမှုကိုပြုမိခဲ့ကြပါပြီ။ဖရာရဲ့မျက်မှောက်မှာမကောင်းမှုကိုပြုမိခဲ့ကြပြီ။ဘာဖြစ်လို့လဲ။အခုနဖရာကိုကိုးကွယ်ရမယ်ဆိုတာလောကီဖရာတွေကိုကျွန်တော်တို့ကိုးကွယ်မိခဲ့လို့မကောင်းမှုဒုစရိုက်တွေအကြောက်ရောက်ခဲ့။မကောင်းမှုဒုစရိုက်တွေအကြောက်ရောက်ပြီဆိုရင်တော့ကျွန်တော်တို့ဘာဖြစ်လဲ။နောင်တရရဖို့လိုပြီ။ဒီမှ
ဖြစ်စေနိုင်တဲ့အလုပ်တွေမလုပ်ပါနဲ့လို့။နောင်ဒရရစရာအကြောင်းဖြစ်စေနိုင်တဲ့အလုပ်တွေကိုလုပ်နေတဲ့၍နောင်ဒရဖို့တတိရှိပါဝင်မလေးပါနဲ့။ဒါဒီကနေ့ကျမ်းစာတော်မြတ်တွေကကျွန်တော်တို့ဖေးကဘုနဲ့ဆက်လက်ကျမ်းစာတဲ့အယူလေးကျမ်းစာမှာလည်းပါဖြစ်လေ။ပရာဇင်းမျိုးနဲ့ဘက်ဆိုက်ဒါမျိုးကသူတွေနောက်ပြီးမှကဘာရနောင်မျိုးကသူတွေတကောနမိတ်လက္ခဏာတွေတရားတော်တွေကိုကြားနာနေရပြီန
တို့ကိုဗာပြောမလဲမင်္ဂလာရှိတဲ့သူတွေလို့ပြောမလားအမင်္ဂလာရှိတဲ့သူတွေလို့ပြောမလားကျွန်တော်တို့ရဲ့ဘဝနဲ့ကျွန်တော်တို့ဒီကနေ့ပြန်ပြီးမှအဖြေရှာကြည့်ပါဒါကြောင့်ကျွန်တော်တို့တွေဒီကနေ့ကျွန်တော်တို့ဘဝအတွက်ကျွန်တော်တို့ပြုပြင်ပြောင်းလဲဖို့နောင်တယူဖို့တော့လိုလိမ့်မယ်စစ်မှန်တဲ့နောင်တတရားယူဖို့အတွက်ကျွန်တော်တို့လုပ်ရမယ့်အရာကမိမိရဲ့အမားကိုအရင်ဆုံးသိအောင်ကြိုးစားဖို့လို့တယ်ဒုတိယသိလာပြီးတကလားလက်ခံဖို့ကြိုးစားနိုင်ရမယ်လက်ခံပြီးတကလားဘာဖြစ်လဲမိမိရဲ့အမားကိုဝန်ခံရတဲ့တတိရှိရပါတယ်ဝန်ခံရတဲ့တတိရှိပြီးတကလားအဲ့ဒီမကောင်းမှုလူပြိုက်ကိုစွန့်ပြင့်ရတဲ့တတိကိုထပ်မွေးရပါတယ်အဲ့ဒါလို့မွေးပြီးတကလားပြင်စမအချက်နေနဲ့ဘာလို့ရလဲမိမိရဲ့အမားတွေအတွက်ဖျားရှိမှာဘာဖြစ်လဲဆက်ဖြေခြင်းကိုလုပ်ရပါတယ်အဲ့ဒီတော့မှသာလေကျွန်တော်တို့ဘုရားမှာစစ်မှန်သောပြောင်းလဲခြင်းဆိုတာကိုရယူနိုင်မှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့စစ်မှန်သောပြောင်းလဲခြင်းယူနိုင်ရယူခြင်းလို့ရှိရင်မိမိရဲ့အမားကိုတည်အောင်ကြိုးစားခြင်းဝန်ခံခြင်းအဲ့ဒီအရာအတွက်မိမိရဲ့အမားကိုတည်အောင်ကြိုးစားခြင်းအဲ့ဒါကိုလက်ခံခြင်းအဲ့ဒါကိုဝန်ခံခြင်းနဲ့အဲ့ဒါကိုစွန့်လွတ်ခြင်းနဲ့အဲ့ဒီအတွက်ဆက်ဖြေခြင်းဆိုတဲ့အရာတွေကိုကျွန်တော်တို့လေးလေးနက်နက်ကျွန်တော်တို့ဘဝမှာလုပ်ဖို့လိုလိမ့်မယ်။ဒါကြောင့်စစ်မှန်သောပြောင်းလဲခြင်းဆိုတာဘဝရှင်သန်နေထိုင်ပုံပြောင်းလဲခြင်းမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့နှလုံးသားပြောင်းလဲခြင်းပဲဖြစ်တယ်။တနည်းအားဖြင့်စစ်မှန်သောပြောင်းလဲခြင်းဆိုတာအပြစ်ခဲရနေပြီးတော့ကျွန်တော်တို့ပြန်လဲယုံထားပြီးတော့ကျေးဇူးတော်နဲ့ပြည့်နေတဲ့ဘဝတတ္တာကိုရှင်တန်ခြင်းပဲဖြစ်တယ်။ဒါကြောင့်ယုံကြည်သူဓမ္မမိတ်ဆွေတို့ဒီကနေ့ကျွန်တော်တို့တွေအခုနသခင်ခရစ်တော်ခိုင်းနိုင်သွားတဲ့မြို့ကသူတွေလိုပဲမကောင်းမှုဒုစရိုက်တွေမှာဆက်လက်ကျင်လည်နေမှာလားစစ်မှန်တဲ့နောင်တတရားနဲ့ဘုရားရဲ့မျက်မှောက်ပြန်လာမှာလား